သိဉာဏ်တို့ AI နည်းပညာသုံးဆက်ရုပ်ဟာ2018ခုနှစ်အရောက်မှာဒေတာကောလေဝင်ခွင့်စာမျိုးပွဲတင်ချပါတာရက်မှာအောင်မြင်စွာဖြည့်ဆို့နိုင်တော့မယ်လို့နည်းပညာကုမ္ပဏီတစ်ခုကမေလ9ရက်နေ့ကသတင်းထုတ်ပြန်ပါတယ်သိပ္ပံတဲ့နည်းပညာဝန်ကြီးဌာနရဲ့အစီအစဉ်နဲ့အဲဒီအသိဉာဏ်တုဆက်ရုပ်ကိုချန်ဒူချွေချွန်းရင်ချွေတက္ကနိုလော်ဂျီကုမ္ပဏီလီမိတက်ကနေထုတ်လုပ်ထားတာပါ။အဲဒီအစီအစဉ်ရဆက်ရုပ်ဟာ2018ခုနှစ်ဇွန်လ9ရက်နေ့မှာကျင်းပမယ်။တင်ချပါတာရဲ့ကောလိပ်ဝင်ခွင့်ဆောင်ပွဲကိုတရုတ်ကျောင်းသားတန်မောင်းများစွာနဲ့အတူဝင်ရောက်ဖြည့်ဆို့မှာပါ။လူသားများနည်းတူအမှတ်150ဘူတင်ချပါတာရဲ့ကိုဖြည့်ဆို့ရမှာဖြစ်ပြီးအချိန်2နာရီတိတိဆောင်ပွဲကမှထိုင်ပြီးအင်တာနက်အသုံးပြုခွင့်လည်းရမှာမဟုတ်ဘူးလို့သိရပါတယ်။အဲဒီဆက်ရုပ်ကို2015ခုနှစ်ကလေးကစတင်ပြင်ဆင်ခဲ့တာဖြစ်ပြီးအဖွဲ့ဝင်များကယုံကြည်ချက်အပြည့်နဲ့ဆောင်ရွက်ခဲ့ကြတာပါ။တာမန်လူတယောက်ဟာတနေ့ကိုတင်ချပုံစာပေါင်း100ခန့်ကိုဖြည့်ရှင်းပေးနိုင်ပေမယ့်အသိဉာဏ်တူနည်းပညာသုံးဆက်ရုပ်ကတော့တင်ချပုံစာပေါင်း1000ခန့်ကိုဖြည့်ရှင်းနိုင်ပါတယ်။ဆက်ရုပ်ဟာလေ့လာခြင်းနဲ့အဖြေရှာရင်းတို့ကိုလည်းကောင်းကောင်းလုပ်နိုင်ပါတယ်လို့ကုမ္ပဏီ CEO ကလည်းပြောကြားခဲ့တယ်လို့သိရပါတယ်ရှင်။